Okay, အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ကတော့ exam နဲ့ပတ်သက်ပြီးတော့ data validation ဆိုတဲ့အကြောင်းလေးကိုဆက်ပြီးရှင်းပြသွားပါမယ်ကျွန်တော်ရဲ့ YouTube channel ကလည်း exam နေမဟုတ်ပါဘူးเนาะကျွန်တော်ဒီ coding for kids ကလေးတွေအတွက်လည်းတင်ပေးသွားပါမယ်PhD တို့ Master တို့လုပ်နေတဲ့လူတွေအတွက်လည်းအဲဒီပုံစံတွေအတွက်လည်း Microsoft Word ကိုthesis အတွက်ရေးဖို့အဆင်ပြေအောင်လို့ပေါ့เนาะသဘောတရားလေးတရားကျတော့ level educated level ဖြစ်တဲ့အတွက်ကျွန်တော်သဘောတရားလေးပဲပြောပြမယ်နောက်ဆုံးညမှာကျွန်တော် sample တစ်ခုလုပ်ပြပါမယ်နောက်တစ်ခု Python ဆိုတာလေးကိုလည်းကျွန်တော်အလင်းလင်းနဲ့လို့တင်ပေးသွားပါမယ်နောက်တစ်ခုကကျွန်တော် MATLAB programming နဲ့ပတ်သက်ပြီးတော့လည်းကျွန်တော် GUI ဖောက်ပြီးတော့ software ပုံစံလေးပေါ့เนาะဆိုတော့အဲ့လိုမျိုးပုံစံတိရောက်အောင်ကျွန်တော်တင်ပေးသွားဖို့အစီအစဉ်ရှိပါတယ်ကျွန်တော်အဆင်ပြေတဲ့အချိန်မှာတင်ပေးသွားပါမယ်နောက်ကျွန်တော်ဒီကိုရန်စေတန်း level တွေ IGCSE အတွက် physics နဲ့တင်ချာအဆင်ပြေတယ်လို့တင်ပေးသွားဖို့အစီအစဉ်လေးရှိပါတယ်ဒါကကျွန်တော်ရဲ့အစီအစဉ်လေးတွေကိုပြောပြတာပါအဲ့တော့ education နဲ့ပတ်သက်ပြီးတော့ကလေးကိုတငယ်ချင်းတွေအခုကလေးတူမတွေအတွက် like and subscribe လေးလုပ်ထားရင်ပိုအဆင်ပြေပါတယ်ဆိုတော့ကျွန်တော်လောလောဆယ်တော့ Excel ပေါ့နော် Excel ကိုကျွန်တော် VBA programming ထိသွားပေးပါမယ်တဖြည်းဖြည်းချင်းဒါတော့ Excel ကိုကျွန်တော်ဖြည်းဖြည်းလေးချင်းသွားပေးပါမယ်အခုကျွန်တော် data validation အကြောင်းကိုကျွန်တော်ပြောပါမယ်အဲ့တော့ဆိုတော့ data validation ဆိုတာကကျွန်တော်တို့ data တစ်ခုကိုသတ်မှတ်လိုက်တာပေါ့နော် data တစ်ခုကိုကျွန်တော်သတ်မှတ်လိုက်တာဘာလို့တတ်မှတ်ရတာလဲဆိုတော့ကျွန်တော်တို့မှာတစ်ခါလေးကြာရင်ကိုကလေးဟောဖြစ်နေ sorry ပါနော်အဲကျွန်တော်တို့ကဘာလို့တတ်မှတ်ရလားဒါလဲဆိုတစ်ခါလေးကြာကျွန်တော်တို့က form မဝင်တာတွေဖြစ်သွားတာမျိုးတွေဖြစ်မှာဆိုလို့ပေါ့နော်အဲမျိုးချင်းတွေမှာတတ်မှတ်ဥပမာကျွန်တော်တို့က gender ရွေးတယ် male female ရေးပါဆိုတယောက်ကM ရေးခဲ့တယ်တယောက်က F ရေးခဲ့တယ်နောက်တယောက်က MAL ရေးခဲ့တယ်နောက်တယောက်က M အကြီးနဲ့ရေးခဲ့တယ်နောက်တယောက်က MAL ရေးခဲ့တယ်ဒါမျိုးအခြေအနေမှာဒီ male female ရွေးခိုင်းတာတော့ဒီလိုဖြစ်နိုင်တဲ့ format တွေအများကြီးဖြစ်တယ်အဲ့ချိန်မှာကျွန်တော်တို့ exam နဲ့ကျွန်တော်တို့အလုပ်လုပ်တဲ့အချိန်မှာ formula ကဘယ် formula general ဖြစ်အောင်ရေးရတာအတိုင်းပတ်နေပြီအဲ့ချိန်မှာဘယ် string ကိုရှာရမလဲပေါ့နော်ဘယ်စာသားကိုရှာရမလဲရေးဝင်ရင်းနေရလဲတယောက်နဲ့တယောက်မတူဘူးပေါ့အဲ့လိုပြဿနာတွေမဖြစ်အောင် data ကို validate လုပ်ခဲ့တယ်ပေါ့နော်ဆို data ကိုသတ်မှတ်ခဲ့တယ်ဒီ form တိုင်းပဲဝင်လို့ရပါမယ်ဆိုတဲ့ဟာကို data validation လို့ခေါ်တယ်ဒါအခုကျွန်တော်တို့ဖြစ်နိုင်တဲ့ပြဿနာလေးကိုပြောပြတာပေါ့နော်ဆိုတော့ mail ဆိုရင် M နဲ့ရေးခဲ့တာရှိမယ် MAL mail ဆိုရေးခဲ့တာရှိမယ်အကြီးနဲ့ရေးတာရှိမယ်အသေးနဲ့ရေးတာရှိမှာအဆုံးပလုံးစီအောင်လာပါလိမ့်မယ်အဲ့ဒါ mail female ဆိုလဲအဲ့လိုဖြစ်လိမ့်မယ် fee လိုပဲရေးခဲ့မယ်ဆိုတော့ဒါမျိုးကိစ္စတွေမှာguess and point လောက်ချင်လဲလောက်ခဲ့မယ်လူဆိုတာပြောလို့မရဘူးသူတို့စိတ်ကူးတရားဖြည့်မယ်ပေါ့နော်ဖြည့်မယ်ပေါ့အဲ့လိုခြေနေလေးတွေမဖြစ်အောင်လို့ကျွန်တော်တို့က data validate လုပ်ပေးဖို့လို့ data ကိုသတ်မှတ်ပေးတဲ့သဘောပေါ့နော်ဆိုတော့ data validation လုပ်ဖို့အတွက်ဆိုကျွန်တော်တို့လုပ်ချင်တဲ့10အကွက်ပေါ့နော်ဆိုတော့10အကွက်တွေရှိမယ်ပေါ့နော်အဲ့10အကွက်ကိုဆက်လက်ပြီးဒီ10အကွက်ကဒီ data အတိုင်းပဲ data validate လုပ်မယ်ဆိုတော့ကျွန်တော်တို့ဒီ home tab inside the page layout ဒီ tab တွေရဲ့ကျွန်တော် main menu bar ရဲ့ tab တွေကနေကျွန်တော်တွားလိုက်တယ် data ဆိုတဲ့အထက်ကိုတွားလိုက်ပြီး left click လေးနဲ့နှိပ်ပြီး mouse ကနေပြီးကျွန်တော်ဒီကောင်တရားကို data validate လုပ်မယ်ပေါ့နော် data validation ပေါ့ data validation လုပ်မယ်ဆိုတော့ကျွန်တော်ဒီမှာတွေ့ရတဲ့ရှိရပေါ့နော် data validation မှာ setting input message alert ဆိုတာရှိရပေါ့နော်လောဆယ်တော့ကျွန်တော်က list ကိုလုပ်ပြမယ်ဘာလို့ဆိုတော့ဒီ male female ကိုကျွန်တော်လုပ်ပြမှာဖြစ်တဲ့အတွက် list ကိုလုပ်ပြရဲ source ကကျွန်တော်ဘယ်ကယူမှာလဲပေါ့နော် list ဆိုတဲ့ဟာကို source ကဒီကနေယူမယ်ပေါ့နော်ဒီကနေယူမယ်ဆိုရင်ကျွန်တော်ဒီနှစ်ခုတွေကနေ source ကိုယူမယ်ဆိုရင်ကျွန်တော်လုပ်ပြလိုက်တယ်လုပ်ပြလိုက်တော့တကယ်လို့ကျွန်တော်ဒီမှာ data input ထည့်မယ်ဆိုရင်ဥပမာဒီလူက male လား female လားဒီလိုနှစ်ခုတွေကတစ်ခုပဲရွေးစရာလိုတယ်တခြားစာရိုက်စရာလည်းမလိုတော့ဘူးဆိုတော့အဲ့တော့ဒီဟာကိုပြောင်းချင်လားဒီနေရာမှာသူ့ရဲ့ source ကိုတော့ပြောင်းရုံပဲအဲဆိုတော့ဟုတ်ပြီဒီက upload နဲ့ရေးရပေါ့နော်ဒီလိုတာမျိုးပေါ့နော်အဲဆိုရင်ကျွန်တော်တို့ကဒီမှာ male ဟုတ်ပြီဒီမှာဒါအရင်ကဟာဖြစ်နေတဲ့အတွက်ခုတော့ mail ဖြစ်သွားတယ်ဒီလိုအခြေအနေလေးကိုရစီတယ်ပေါ့နော်ဟုတ်ပြီအဲ့တော့ merited state ဆို merited state လည်းဒီတဘောပါဒါ list လေးပဲကျွန်တော်သုံးပြထားတာပေါ့နော် laws ရဲ့ list ပဲကျွန်တော်သုံးပြမယ်အဲ့တော့ list
ဒါတော့ကျွန်တော် list ဆိုတော့ရွေးချယ်စရာတစ်ခုတည်းကနေယူတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ any value လို့မလုပ်ဘူး list ကိုလုပ်တယ်အဲ့ list ကမှကျွန်တော်ဗာလဲ source ကဒီ data source ကိုယူမယ်တခြား exit တခြားရှိရ source လည်းယူလို့ရတယ်ပေါ့နော်ကိုအဲ့ရှိကိုသွားမယ်အဲ့ဒီ source ကိုယူမယ်ဘာတွေတုတ်လို့ရလဲဆိုတော့ဥပမာကျွန်တော်တို့စီမှာရှိတဲ့ item ပေါ့နော် item ကျွန်တော်တို့ရောင်းလို့ရမယ့် item ဘာတွေရှိလဲမရှိတဲ့ဟာတွေမရောင်းတော့ရှိတဲ့ဟာတွေကိုတွေကဘယ်ရောက်ယူမှာလဲဥပမာကိုကKFC ရောင်းနေတယ်ဆိုရင်ကိုယ်စီမှာ KFC ဒီ French fry ခေါ်တဲ့အာလူကျော်ရှိမလားအဲ့ဒီဟာလေးယူချင်တယ်အဲ့ဒါလေးကိုရွေးမယ်အဲ့ဒါကိုရွေးလိုက်တာနဲ့ဒီဘက်က if နဲ့ချိန်ထားမယ်အဲ့ကောင်ကိုရွေးလိုက်တာနဲ့သူ့ရဲ့အငွေမောင်းဘလောက်ပါညာဒါမျိုးချိန်ထားလို့ရပါတယ်အဲ့ဒါနောက်ပိုင်းကျရင် project အသေးလေးတစ်ခုတော်တော်လေးဗီဒီယိုတွေများလာတဲ့အချိန်မှာအသေးလေးတစ်ခုဖန်တီးပြပေးပါမယ်ဆိုတော့ဒီလိုခြေနေလေးပေါ့အဲ့တော့ကျွန်တော်တို့ကဒီလိုတတ်မှတ်လိုက်တာနဲ့ကျွန်တော် merited status ကိုကျွန်တော်ဒီမှာ default လား merit လားပေါ့နော်ဒါမျိုးလေးတွေရွေးလို့ရတော့တာပေါ့နော်အဲ့ဒီမှာကျွန်တော်တို့ဟာတာပေါ့ဗျာကိုထားခြင်းလို့ထားမှာပေါ့ FA ဗျာထားလို့ရပါတယ်เนาะဒါ list ထဲမှာဆို single ကိုဒီခါကျတော့ကျွန်တော်တို့က FA ဖြစ်သွားတယ်ပေါ့เนาะဆိုတော့ဒါမျိုးလေးလုပ်လို့ရတယ်အဲ့တော့အတီးသဘောတရားပါပဲကျွန်တော်တို့မှာ discount ပေးပိုင်ခွင့်ရှိတယ်ပေါ့နော်ဒါဆို discount ပေးပိုင်ခွင့်ဒါကျွန်တော် list ကိုပဲသုံးပြနေတာပါဒေါ်လာစီထိအဲ့တော့ list ကိုကျွန်တော်သုံးမယ်ပေါ့နော် discount က any value မဟုတ်ဘူးကျွန်တော်တို့ list ထဲက value ကိုယူမယ်သဘောပေါ့ list ထဲက data ကိုယူမယ် source ကျွန်တော် list ကိုယူလိုက်ပါပြီအဲ့တော့ okay ပေါ့နော်အဲ့တော့ကျွန်တော်တို့ discount ပေးခြင်းတဲ့ဒီလူကအဲ့ဆို blank percent 10% လားနော်ဒါမျိုးလေးတွေပေါ့နော်ဒါကတော့ကျွန်တော် percent တော့မပါဘူးเนาะ percent ပါခြင်းကျွန်တော်တို့က formatting လုပ်ပေးဖို့လိုတာပေါ့เนาะ number formatting ဒါဒီသဘောတရားပေါ့ဟုတ်ပြီကျွန်တော်တို့ကဒါဒီလိုတင်လားဆိုတော့မဟုတ်သေးပါဘူးเนาะအဲ့တော့ကျွန်တော်ဒီကနေ tissue ကို list လို့ကျွန်တော်ခေါင်းစဉ်တက်လိုက်မှာပေါ့เนาะlist list ပေါ့เนาะ list data validation ကိုကျွန်တော်သုံးပြတဲ့သဘောပေါ့เนาะအဲ့တော့ကျွန်တော်ဒါလေးကို march and sell home tab ထဲကနေ home tab ကိုတွားရင် march and center လုပ်ပြီးတော့ကျွန်တော် border လေးခတ်လိုက်မယ်ပေါ့เนาะပြီးကျွန်တော် sell color လေးတင်ပေးလိုက်မယ်သဘောကလှသွားအောင်လို့ပါအဲ့တော့ပြီးကျွန်တော်တို့ကဒါတင်ပဲလားဆိုမဟုတ်ပါဘူးကျွန်တော်တို့က test ပေါ့နော် test land တွေကိုလည်းကျွန်တော် data valid လုပ်ပေးလို့ရတာပေါ့နော်ဆိုတော့ကျွန်တော် data သွားမယ်အဲ့တော့ကျွန်တော် data validation ကိုရွေးတယ်test land မဟုတ်သေးဘူးကျွန်တော်တကယ်လို့တစ်ကနေ10အတွင်းပဲကျွန်တော်ထည့်လို့ရတယ်ဟာထည့်လို့ရတဲ့ဟာပဲကျွန်တော်ရွေးမယ်ဘာကြောင့်တစ်ကနေ10အထိထည့်လို့ရတဲ့ဟာလဲဆိုတော့ကိုယ့်ရဲ့ reason နေရှိတာပေါ့နော်ဥပမာကျွန်တော်တို့က10မှတ်ပဲပြီးမယ်နော်10မှတ်တဲ့ပုံမပြီးဘူးဒီ rubric ဆိုတာအမှတ်ပြီးစီမင်းပေါ့စီကန်တတ်မှတ်ချက်တွေဆွဲလိုက်တာပေါ့နော်ဆွဲလိုက်တော့ကျွန်တော်တို့ကတစ်ခုခုဆိုရင်ဒီ0ပေးမယ်1ပေးမယ်2ပေးမယ်3ပေးမယ်10ဒီပဲ11မရှိဘူးဒါကိုယ့်ရဲ့တတ်မှတ်ချက်ပေါ်မှာမူတည်အောင်ကို data valid အဲ့လိုအခြေအနေလေးမှာဖြစ်လာနိုင်တယ်ပေါ့အဲ့တော့ကျွန်တော်ဆိုတော့အဲ့လိုမျိုး data valid လုပ်ဖို့ဆိုရင်မှာ whole number ပေါ့နော်လောလောဆယ်ကျွန်တော်0 to 0ပေါ့နော် minimum 0ပေါ့နော် minimum 0မကောင်းပါဘူး1နဲ့ကောင်းပါတယ် sorry 1ကနေကျော်ကျွန်တော် maximum 10အထိထားမယ်ပေါ့နော်10အထိထားမယ်ဆိုရင်ကျွန်တော်ရွေးလိုက်တယ်ရွေးလိုက်ပြီးတော့ဟုတ်ပြီ okay နှိပ်လိုက်မယ် oh sorry ကျွန်တော် select အရင်ပေးလိုက်မယ်နော်အဲ့တော့ loss clear အောင်လုပ်လိုက်မယ်ဒီအောင်အဲ့တော့ okay အဲ့တော့ကျွန်တော်ဒါလေးကို select ပေးမယ်ဒီ range ကိုဒီ cell range ပေါ့နော်3 to 4 cell range J3 to 4 cell range ကိုကျွန်တော် data valid လုပ်မယ်ပေါ့နော် data ပြီးရင် data valid ကိုကျွန်တော်တွားလိုက်မယ် data validation ကျွန်တော် whole number ပေါ့နော် whole number ကိုရွေးလိုက်တယ် whole number ဆိုတာ game ပြည့် number ကိုပြောချင်တာပါ whole number 1ကနေကျွန်တော်10အတွင်း1ကနေ10ပဲရိုက်ခွင့်ပေးမယ်ပေါ့နော်ဟုတ်ပြီအဲ့လိုရိုက်လိုက်ပြီဆိုရင်ကျွန်တော်တို့က input message ဒီနားမှာပြနေချင်တာ range ဆိုတဲ့ title လေးနဲ့ပြနေချင်တာပေါ့နော် range ဆိုတဲ့ title လေးနဲ့ပါလဲဆိုတော့ကျွန်တော်ပြမလဲဆိုတော့ဒီကတော့0 to 10လို့ရေးလိုက်မယ်နော်0 to 10 alert ကတော့ stop ပေါ့နော်ဒီဟာဖြစ်လိုက်တာနဲ့ stop နောက်တစ်ခုက message ကပါလဲဆိုတော့your input is invalid ပေါ့နော် invalid ဆိုတဲ့ဟာလေးနဲ့ကျွန်တော်ရေးလိုက်မယ်အဲ့တော့ဒီမှာ0 to range ဆိုတဲ့ဟာလေးကိုရေးလိုက်တာ ਨੇ အဲ့ဒီဟာလေးပါတယ်ပေါ့နော်အဲ့တော့ကျွန်တော်ရေးကြည့်မယ်ဟုတ်လား
2 okay no problem 3 okay 11 กว่า your input is invalid ဆိုပြီးကျွန်တော်လာပြတယ် retry နောက်တစ်ခါပြန်ရိုက်ပါ okay retry 11မဟုတ်တော့ဘူးဆိုတော့အဲ့တော့ 0.5 ရိုက်ကြည့်မယ် invalid okay retry so 2ရိုက်လိုက်မယ်အော် okay ပေါ့เนาะဒီလိုအခြေအနေလေးတွေကိုပြစီပါတယ်အဲ့တော့ကျွန်တော်တို့ကဒီဟာကိုဒါ range 0 to 10ဆိုတာကို show လုပ်ချင်တယ်ဆိုရင်ကျွန်တော်တို့ရဲ့ data validation input message မှာ show လုပ်ခဲ့ပြီးတော့ကျွန်တော်တို့ကတစ်ခုခုဖြစ်လို့ရက်ခိုင်းပြီပေါ့နော်ဒီဟာကိုဒီတိုင်းမထည့်နဲ့ဆိုပြီးအဲ့ဒါ message ကိုဒီမှာရေးလို့ရတယ်အဲ့တော့မှမဟုတ်ဘဲနဲ့ warning သွားလို့ရတယ် warning ဆိုတာတော့17ထည့်မှာလား range ကတော့ဒီလောက်ထိပဲထည့်လို့ရမယ်0 to 1 to 10ထိပဲထည့်လို့ရတယ်မင်းကတော့17ထည့်နေတယ်မှားနေတယ်လို့ပဲပြောရဲကြော်သွားရင်လည်းရတယ်အဲ့ဒါတော့ stop မဟုတ်တဲ့အတွက်ပေါ့နော် alert အဲ့ဒါ alert ကတော့ input message ကတော့ show တခါလေးပြနေတဲ့အခြေအနေမှာရွေးချယ်ထားလို့ရတော့เนาะ share input message one the select is selected ဆဲကိုရွေးလိုက်ရတယ် input message ပြမယ်ဆိုတော့ data validation လေးကိုကျွန်တော်တို့လုပ်ကင်လို့ရပါတယ်အဲ့ဒါကတော့ data valid เนาะအဲ့ဒီသဘောတရားပါပဲကျွန်တော်တို့ကဒါဆိုရင်ဒါကျွန်တော် whole number ကိုသုံးပြတာပေါ့เนาะ whole number ဆိုတော့အဲ့လိုပါပဲကျွန်တော်တို့ကနောက်တစ်ခုလဲကျွန်တော် decimal လဲသုံးလို့ရတာပေါ့เนาะ decimal ဒီ CI ဒါကိုဟိုပြောတယ်လို့ပေါ့เนาะကိုညံရှိတယ်လို့သုံးပေါ့ဆိုတော့အဲ့ဒီအခြေအနေလေးမှာရှိပါတယ်အဲ့တော့ဒါကတော့ whole number လေးပေါ့နော် whole number ကိုကျွန်တော်ဒီကနေ dt data valid လောက်လိုက်မယ်ဒီနော်ဟိုခေါင်းစဉ်မှာပါအောင်ပေါ့နော် select ပြီးရဲကျွန်တော် data ကိုသွားမယ်ပြီးရင်ကျွန်တော် data valid ကိုယူမယ် data validation ကိုကျွန်တော်ယူမယ်ဆိုတော့ဟိုဒီတစ်ခါ decimal ကိုကျွန်တော်သုံးပြမယ် decimal ပေါ့နော်decimal ကလည်းကျွန်တော်ဘယ်ကနေဘယ်ထိသွားကြင်တော့အဲ့မှာကျွန်တော် data တွေမှာလည်းကျွန်တော် not between တွေပဲမဟုတ်ဘူးเนาะကျွန်တော်ဟိုဘယ်လိုတော့ကိုတွေးနိုင်တဲ့လောက်သုံးလို့ရတယ်ပေါ့เนาะဒါဒီထဲမှာသုံးလို့ရတဲ့ option တွေရှိသေးတယ်ကျွန်တော်တို့ between ပဲပြောတာပေါ့เนาะ between ကျတော့ဥမာ 0.1 ကနေကျွန်တော်က 0.1 ကနေစပြီးတော့ဆိုကျွန်တော် 9.9 ထိကျွန်တော်သုံးခွင့်ပေးမယ်လို့ရေးလိုက်ရင်ရပြီအဲ့မှာ input message ဘာ input message တွေကတော့ကျွန်တော်မသုံးတော့ဘူးပထမတော့သုံးပြပြီးသားဖြစ်တဲ့အတွက် alert အဲ့ဒါ alert လဲကျွန်တော်မသုံးတော့ဘူးเนาะအဲ့ဒါ alert မသုံးတော့ဆိုတော့ stop တော့လုပ်မယ်ဘာ message မှမပြတော့ဘူး input message မှာလဲ selected လုပ်တာနဲ့ခုန range လေးပုံစံမပြတော့ဘူးเนาะဆိုဒီမှာဆိုရင် range လေးပြတယ်ဒီမှာတော့ range မပြတော့အဲ့လိုသဘောတရားလေးအဲ့တော့ကျွန်တော်မှာ 0.2 ရေးလိုက်မယ်ဟော sorry 0.2 ကျွန်တော်ရေးလိုက်မယ်အဲ့တော့ကျွန်တော်ခုန select ပြီးနှိပ်လိုက်လားမသိ sorry data validation decimal 0.1 ကနေ0.1 ကနေ 9.9 ထိဆိုတော့ကျွန်တော်2ကအကျိုးဝင်သွားတယ်ပေါ့နော်အဲ့ဒီသဘောတရားကိုစောင့်ပါတယ်အဲ့တကယ်လို့ 0.9 ထိကျွန်တော်ရေးကြည့်လိုက်မယ်နော် 0.9 ထိ 0.1 နဲ့ 0.9 ထိကျွန်တော်ရေးကြည့်မယ်အဲ့မှာကျွန်တော်2ရေးမယ်မရပါဘူးเนาะဆွမ်းနာတော့ကျွန်တော် 9.9 ထိဆိုတော့2ကကျိုးဝင်သွားတယ်အဲ့တော့ကျွန်တော်1ရေးကြည့်မယ်1လည်းမရပါဘူးအဲ့တော့ကျွန်တော် 0.89 ရေးကြည့်မယ်ရပါတယ်ဘာလို့ဆို0.9 ထိရောက်နေတာဟို9ထိဆိုတော့အဲ့တော့ကျွန်တော်တို့က 0.99 ကိုကျွန်တော်ရေးမယ်မရပါဘူး 0.9 ထက်ကျော်သွားပါတယ်89ကတော့ 0.89 ဆိုတာ9ထက်ငယ်တယ်ပေါ့နော်ဒါကိုယ့်ရဲ့ data valid ပေါ်မှာမူတည်ပြီးတော့ပြမယ်အဲ့တော့ကျွန်တော်9တလုံးကိုသာကျွန်တော်ဖြုတ်ခဲ့မယ်ဆိုရင်ရတယ်နော်ဆိုတော့ဒီလိုအခြေအနေလေးကိုကျွန်တော် data valid လုပ်လို့ရတယ်နောက်တစ်ခုကကျွန်တော် date ကို data valid လုပ်လို့ရပါတယ်ကျွန်တော် date မှာဆိုရင်ကျွန်တော် select ပေးလိုက်မယ်ပေါ့နော်ဒီကနေဒီကျွန်တော် data valid အဲ့တော့ကျွန်တော်ဒီခေါင်းစဉ်လေးတွေကိုကျွန်တော် format အရ color တူလိုက်မယ်ပေါ့နော်ဆိုတော့ဒီဟာလေးကျွန်တော်ဆက် highlight လုပ်လိုက်မယ်ဒါလေးကိုကျွန်တော်ဒီ tools လေးကိုသုံးပြီးတော့ကျွန်တော် border ခတ်ပေးရစီဆိုတော့ border ခတ်လိုက်ပေါ့နော်အဲ့ border ခတ်ပြီးတော့မှကျွန်တော်ဒီမှာ select ပေးတယ်ပြီးရင်ကျွန်တော် data ကိုသွားမယ်ပြီးရင် data valid မှာကျွန်တော် date သတ်မှတ်မယ်ပေါ့နော်date ဆိုပြီးတော့ကျွန်တော်သတ်မှတ်မယ်ဆိုတော့ date between start date ပေါ့နော် start date ဘယ်လောက်ဆိုပြီး end date ဆိုပြီးရိုက်ကြည့်လို့ရတယ်အဲ့ဘယ်လိုအချိန်ဒီမှာဖြစ်လဲဆိုတော့ခုခေတ်ဟိုမှာကျွန်တော်တို့ကရှာမယ်ပေါ့နော်ဟိုမဲပေးခွင့်ရှိတဲ့လူဆိုတော့ with the click ကိုရိုက်လိုက်တာနဲ့ကျွန်တော်တို့ကသိရမယ် with the click ကဘယ်ဥမာကျွန်တော်တို့က session နဲ့အထက်
session နဲ့ခုဒီမှာအခုဒီနေ့ထိပေါ့နော်ဒီနေ့ဆို2023လို့ကျွန်တော်ယူဆ23ပေါ့နော်2023ကနေပြီးတော့ session နေပြရမယ်ဆိုအဲ့ချိန်ဒီမှာ session နေပြရမယ်ဒီနေ့မှာ session နေပြရမယ်ဆိုရင်သိကြတယ် session နောက်ပြန်ဆုပ်လိုက်ရင်2023 session နေပြဖို့ဆိုဘယ်လောက်လို့2023ဆို2000ဆိုရင်23နေရှိနေ2003ဆိုရင်20ဟုတ်ပြီနော်2003ဆိုရင်အသက်20 2003မှာမွေးရလူက2005မှာမွေးတဲ့လူက16နှစ်အဲဆိုလိုတာ start date က2005ဖြစ်တင်တာပေါ့နော်အဲ့တော့ကျွန်တော်သဘောတရားက8ရက်8လ14ရက်2005နေစမယ်ဟုတ်ပြီ2005နေစတဲ့လူက16နှစ်ဟုတ်ပြီအဲ့ဒီဟာနဲ့နောက်တဲ့အနှစ်တရာနှုတ်လိုက်မယ်ဆိုလိုတာကအနှစ်တရာပေးကြတဲ့မဲပေးတဲ့ကောင်အနှစ်တရာတော့မကြော်တော့သေးဘူးကြော်သွားရင်လည်းလာပေးနိုင်တယ်မှာပေးနိုင်မှာဆိုတော့ start date after start date မို့ end date ဖြစ်မယ် sorry end date ကဒီထိရွေးလို့ရမယ်အဲ့ဒါအောင်မှနောက်ထပ်ကျွန်တော်ဒီနေ့ date နဲ့ပဲကျွန်တော်သတ်မှတ်တယ်ဆို14ဟုတ်ပြီ start date ကဘယ်လောက်ဖြစ်မလဲ2005ကို16နှစ်ဟုတ်ပြီဒီကောင်ကိုနှစ်တရာဆိုတော့1923ဟုတ်လားမလဲ1923တရားပေါင်းရင်တင်ချကျွမ်းတယ်ဗျ1923တရားပေါင်း2023ပေါ့နော်2023ဆိုဒီကြတဲ့1923ထက်ဆိုမွေးပြီးတော့မဲပေးခြင်းလို့မရတော့ဘာလို့ဆိုဒီလူနှစ်တရာကျော်နေပြီခုခေတ်မှာနှစ်တရာကျော်နေဖို့တော့မလွယ်တော့ဘူးเนาะဆိုတော့ဒါမျိုးဒိတ်သတ်မှတ်တာပေါ့ဆိုတော့ကျွန်တော်သတ်မှတ်လိုက်တယ်ပေါ့နော်အဲ့လိုသတ်မှတ်လိုက်တာအဲ့တော့ကျွန်တော်ဥမာရိုက်ထည့်လိုက်တယ်ပေါ့နော်ဒီနေရာမှာရှေ့ရက်ရှစ်လ14ရက်ဆရာကျွန်တော်ရိုက်ထည့်လိုက်တယ်ဆိုတော့1900ကျွန်တော်က73လို့ရိုက်လိုက်တယ်enter so ဒီလူကနှစ်တရာကျော်နေပြီသိကြတယ်ဒီ range ထဲမှာမရှိတော့ဘူးဆိုတော့ဒီလိုအခြေအနေလေးကိုကျွန်တော်တို့ကသတ်မှတ်လို့ရတယ်ဒါကို data validation လို့ခေါ်ပါတယ်ဆိုတော့အဲ့တော့ကျွန်တော် retry လုပ်မယ်1925ပေါ့နော်1925လို့ကျွန်တော်ရိုက်ကြည့်လိုက်မယ်ဒါဆိုရင်တော့သူလက်ခံတယ်ဒီလူသိကြပေါ့ပြောမစလူတက်တန်းအထဲမှာပဲရှိသေးတယ်ဒီနှစ်တရာကျော်ရင်လူတက်တန်းတိတ်မယုံကျင်တော့ဘူးပေါ့နော်ခုခေတ်မှာဆိုတော့ဒီလူလေးကိုကျွန်တော်တို့က date တွေကိုသတ်မှတ်ပေးလို့ရတယ်ပေါ့နော်ဆိုတော့အဲ့တော့ကျွန်တော်တို့က2005အဲ့နောက်ပိုင်းမွေးရလူပေါ့ဥပမာကျွန်တော်10ရက်မှာဆိုတော့10လ14ရက်ပေါ့နော်10လ14ရက်2010မှာမွေးရပေါ့နော်2010မှာမွေးရဆိုရင်ကျွန်တော်16နှစ်မပြည့်သေးဘူးဒီကောင်ထည့်လို့မရဘူးဒီကောင်16နှစ်လုံးဝမပြည့်သေးဘူး data အဲ့ဆိုဒီလို data valid လုပ်ပေးလို့ရတယ်ပေါ့နော်ဒါကို data validation လို့ကျွန်တော်တို့ခေါ်ပါတယ်အဲ့တော့ list ကတော့300ပို့ဆင်ပြေပါတယ် list 300ပို့ဆင်ပြေတယ်လို့ကျွန်တော်တို့ range တစ်ခုဒါဆိုရင်ကျွန်တော် range တစ်ခုနဲ့range ဘယ် range ကနေဘယ် range တွင်ထည့်ရမလဲဆိုတဲ့ကိန်းဂဏန်းတွေရှိလာလိမ့်မယ်တမျိုးဆင်ပြေပါတယ်အဲ့လိုပဲကျွန်တော်တို့က test တွေလည်းတုံးကြည့်လို့ရတယ်ပေါ့နော် data validation မှာတော့ကို test ရှိပေါ့နော် test length ရှိtest length ဘယ်လောက်ကနေဘယ်လောက်ထိရှိလဲဥပမာကျွန်တော်တို့ကဖုန်းနံပါတ်ဆိုရင်ဘယ် range အတွင်းမှာရှိရမယ်ဆိုတော့ဒါမျိုးသဘောတရားလေးကိုစောင့်ပါတယ်ဆိုတော့ကိုယ်တိုင်တုံးကြည့်ဖို့ကျွန်တော်အကြံပြုချင်ပါတယ်ဒါလေးကိုတော့ကျွန်တော်စမ်းမပြတော့ဘူးเนาะအိမ်စာပုံစံအနေနဲ့တုံးကြည့်ပါဆိုတော့အားလုံးကျေးဇူးတင်ပါတယ်နားလည်မယ်လို့တော့မျှော်လင့်ပါတယ်နောက်ဗီဒီယိုတွေအတွက်ကို like and share subscribe လေးလုပ်ထားရင်ပို့ပြီးတော့ဆင်ပြေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်